ဟုတ်အခွန်ကကြတော့ဖြူဖြူလွန်ခဲ့တဲ့၄နှစ်ကရေးထားတဲ့ကိုပိုင်သတင်းတချင်လေးဖြူဖြူရေးတဲ့တချင်ပေါ့နော်အဲ့ဒါလွန်ခဲ့တဲ့အဲ၃ဘက်လောက်ကဟိုဂျီဖက်ကနေပြီးတော့မြတ်သူကသူအိမ်မှာလာပြီးဖြူဖြူတချင်အစ်တလေးတွေပြရဲနဲ့ဖြူရောမောင်မနဲ့တခြားအစ်တကလေးတွေလှုပ်ဖို့ရှိရဲနဲ့အဲဒီပြောရလဲအခုလက်တော်ရေးထားတဲ့တချင်အစ်စ်ကိုတပုတ်ကိုလည်းသူ့ကိုတီးပြရင်းနေပေါ့နော်ဟဲ့သူကအဲ့မှာ arrangement လေးနည်းနည်းကူးလုပ်ပေးတယ်အဲ့ဒါမြတ်သူရဲ့မမအဲ့ဒါငုံခဲ့တဲ့၄နှစ်တုန်းကရေးထားတာလေးတစ်ခုရှိတယ်အမကိုနားထောင်ပေးပါလားပေါ့နော်ဆိုတဲ့ခါကျတော့သူ့ကိုပြီးနားထောင်လိုက်တဲ့ခါကျတော့ तू ကချက်ချင်းပဲအမအယမ်းမိုက်တယ်ကျွန်တော် arrangement လုပ်ပေးမယ်ဆိုပြီးတော့ तू ကတခါရဲဟို cot တွေ key တွေဟိုဒီ arrangement တွေပေါ့နော်ဘားတွေအကုန်လုံးခွဲပေးသွားတော့တချင်ကအယမ်းမိုက်ပြီးကြွားသွားတယ်အဲ့ဒါနဲ့ပြပြရနေပြီးတော့ဒါဆိုလို့ရှိရင်မြတ်သူရေမမကိုရှင်မဲ့ arrangement လုပ်ပေးရောလို့ဆိုပြီးတော့အဲသူ့ကိုအလိုက်ပြီးရခါကြတော့ဖြူတို့ဘဲတချင်းကိုဘယ်သူနဲ့အရင်ကောင်းမလဲပေါ့နော်တိုင်ပင်တဲ့အခါဒါဖြူတို့ immortal band နဲ့ပေါ့နော်ပြီးခဲ့တဲ့အပတ်ကနေပြီးဒီအခွန်တချင်းလေးကိုစပြီးတော့ဖြူတို့တည်ကြတယ်အခုဆိုရှင်အကူရီကအချော်တီးနေကြပြီဖြူဖြူရဲ့ဒါလွန်ခဲ့တဲ့၄နှစ်ကရေးတဲ့တချင်းဆိုတော့ပထမဦးဆုံးဖြူဖြူရေးတဲ့အဖျူဂရန်ကြီးရဲ့ကိုပိုင်တဆင်တချင်ပေါ့နော်အခုတော်တော်ရေးထားတာတော့နှစ်ပုတ်ရှိတယ်လွန်ခဲ့တဲ့၃ပတ်ကတစ်ပုတ်ထွက်တယ်အခုပြီးခဲ့တဲ့တနင်္ဂနွေနေ့ကဒီလိုဖျူရို first life ပြီးရဲ့ခါကျတော့တစ်ပုတ်ထွက်တယ်နောက်ထပ်နှစ်ပုတ်လည်းရှိသေးတယ်နောက်တစ်ပုတ်မှကျတော့လည်းမြတ်သူပါ arrangement ကူပေးထားတယ်အဲ့ဒါတော့ဖျူရို December လောက်မှတွင်းကြမယ်ပေါ့နော်နောက်ထပ်တစ်ပုတ်နောက်ဆုံးရေးထားတဲ့တစ်ပုတ်ကိုတော့ဖျူဖျူအခုလာမယ့်ဒီ November လထဲမှာပဲဖျူဖျူ lucky hand band နဲ့စပြီးတီးပါမယ်ဒီဖြူနဲ့အလုံးမလုပ်ခင်ဒီအချိန်မဟုတ်ဘူးเนาะလွန်ခဲ့တဲ့3-4နှစ်စီကိုပြန်သွားရမယ်နဲ့တူတယ်ဖြူဖြူသူနဲ့ပထမဦးဆုံး collaborate လုပ်ခဲ့တဲ့တချင်းကဖြူဖြူတို့ပြည့်ညတ်တော်၁၀ပါဗရမ FM ရဲ့နှစ်ပတ်လည်အခွေထဲမှာလုပ်ခဲ့တာအဲ့ဒီအချိန်တုန်းကဆိုလို့ရှိရင်ဟိုတချို့ကိုယ့်ရဲ့လုပ်ဖွဲ့ကိုင်းဘက်တရားနေပြီးတော့အကြံပေးကြတာရှိသေးတယ်မဖြူရဲ့ဟိုမျက်နှာသစ်လူငယ်ကလေးတယောက်နဲ့ဘာလို့လုံးမှလဲပေါ့နော်နာမည်ကြီးပြီးသား rapper ကြီးအများကြီးရှိတာပဲပေါ့နော်ဆိုရဲခါကျတော့ဖြူဖြူကသူ့ကိုဘယ်မှာစတွေ့လာတာလဲဆိုတော့ online မှာသူ့ရဲ့တချင်းတစ်ပုတ်ကိုမြန်မာနိုင်ငံအကြောင်းတချင်းရောလေအဲ့ဒါကိုစပြီးကြားတဲ့အချိန်မှာဒီကလေးဟာတော်လိုက်တာစာသားတွေကလည်းကောင်းလိုက်တာအနှစ်သာရရှိလိုက်တာလူဆန်လိုက်တာပြီးရဲခါကျတော့ပြည်သူတွေကတက်ရောက်အယံဆန်နေပေါ့နော်အဲ့လိုနဲ့တတိထားမိတာအဲ့တော့သူ့တချင်းလေးတွေလိုက်နာထောင်ကြည့်ရင်းနဲ့နောက်ဖြူဖြူတို့ဒီပြင်မနာတို့တောင်ကူတို့အဲ့ဒီနှစ်ချိတ်ရှစ်စုတွေမှာစတွေ့တာပဲတကားတဲ့ဆိုဖြစ်ကြရဲပေါ့နော်တရင်းနဲ့ပေါ့အဲ့အဲ့ဒီအချိန်မှာတကားတဲ့သူ့ contact တွေပဲယူလာပဲဒါအရန်ကောင်းတယ်ဆိုပြီးတော့အဲ့သူနဲ့ contact တွေပဲယူလာသူဆိုရဲပြိတ္တနဲ့အပြန်လှန်သူဆိုရာတွေဒါလေးတွေနားထောင်လာပြီးတဲ့ခါကျတော့နောက်ဒီရန်ကုန်ပြန်ရောက်တဲ့အချိန်မှာဖြူဖြူကိုဗရမ FM မှာနေပြီးတော့အဲ့တော့ကန့်လှန့်တယ်မဖြူသူတို့နှစ်ပတ်လည်အခွေအတွက်တပုတ်လုပ်ပေးပါပေါ့နော်အဲ့လို collaboration တစ်ခုခုလေလုတ်ပေးစီခြင်းနဲ့တချင်းဟောင်းနေတာပြန်လုတ်ခြင်းနဲ့ဆိုတော့အဲ့မှရင်ဖြူဖြူကနေပြီးတော့ဖြူဖြူ G-Fat နဲ့လုတ်မယ်ဆိုပြီးတော့လုတ်ဖြစ်တာအဲမြတ်သူကလည်း तू ကအင်မတန်တော်ရဲ့ကလေး तू IQ ရော EQ ရောမြင့်နေဆိုတဲ့အခါကျတော့ तू ကအချင်းနေအခွင့်အရေးကိုလည်း तू နားလေသဘောပေါက်တယ်ဖြူဖြူတို့နှစ်ယောက်ဒီအကောင်းဆုံး collaboration လေးတစ်ခုတချင်းဟောင်းတစ်ခုမှာ version အသစ်နဲ့ဒီဘက်ခေတ်ရဲ့ပုံစံနဲ့ဖြူဖြူတို့ဒီလူငယ်ပရိသတ်ကြိုက်အောင်လို့ကြိုးပမ်းလာနိုင်ခဲ့တယ်ဒါကလည်း तू ရဲ့အစွမ်းစားတွေအများကြီးပါတာပေါ့အဲ့လိုမျိုးဆိုတော့ဒါဟိုအင်မတန်တော်တဲ့ရှားပါအမှုပညာရှင်တွေကတယောက်ပါအထွေထူးထောင်ပြောကြမလို့ပါဘူးတို့ရတော်ပြီးသားကလေးတွေလေကိုရင်ရေးနိုင်တယ်ကိုရင်ဆိုနိုင်တယ်ပြီးတော့ဟိုဒီ rapper စီမှာဖြူဖြူအရန်ချီကျူးတဲ့ဟာတခုကဘာလဲဆိုတော့လေအဲ့ဒီစာသားတွေအကုန်လုံးမှတ်မိတာလေတကယ်ပြောတာဖြူဖြူဆိုလို့ရှိရင်လုံးလက်ချားလေးကိုလိုက်နေမှာသိကြတယ်အဲ့ဒီစကလုံးတွေဘယ်အပိုက်မှာဘာဝင်မယ်ဘယ်နားမှာဘယ်ဘန်းစကားကိုဆိုရဲဆိုတာမှတ်ဖို့ဆိုတာတော်ရုံလွယ်ရာမှမဟုတ်တာကျွတ်စင်ကြီးကိုဟုတ်တယ်မလားပြီးတော့အဲ့ဒါတွေအကုန်လုံးသူတို့ကိုယ်တိုင်ရေးထားတာလေပြီးတော့အဲ့ဒါတပုတ်နှစ်ပုတ်မဟုတ်ဘူးလေအပုတ်20 30 40အမလေးဟိုကိုဆိုင်တို့ဆိုဘယ်နဲ့လုံးလဲအပုတ်တောင်များချီနေလောက်ပြီအဲ့ဒါတွေအကုန်လုံးအရှိနောက်မမားခင်းနဲ့မအောင်ဆိုဘလို့များစုနေလဲလို့စဉ်းစားလို့တော့မရအောင်ပြီးတော့တချင်းရေးတာတချင်းရေးတယ်ဆိုတာလွယ်တဲ့ကိစ္စမှမဟုတ်တာဟုတ်တယ်ဟိုပါရမီရှိရတယ်တလန့်ရှိရတယ်နောက်ပြန်ကြိုးစားရတယ်ဒါအဲ့လိုတော့ဟုတ်ပေမဲ့လေဒါစကလုံးကြွယ်ဝဖို့တော့နောက်ပြီးလို့ရှိရင်လူနားလေလွယ်တဲ့စကလုံးဖြစ်ဖို့လူတွေရဲ့ရင်ဘတ်နဲ့တန်းပြီးတော့ထိဖို့ဆိုတာတွေကလွယ်တာမှမဟုတ်တာအဲ့ဒါတွေကိုလုံနိုင်တဲ့ကလေးတွေဆိုတာအရန်တော်တာပေါ့ကိုမလုံနိုင်တဲ့ဟာကိုလုံနိုင်တဲ့လူတိုင်းကတော်တာပဲသူနောက်တစ်ပုတ်ဖြူဖြူကိုတပုတ်လုတ်ပေးထားတာရှိသေးတယ် arrangement လေးတပုတ်ပေါ့နော်ဆိုတော့နောက်ပြီးရခါကျတော့ဖြူဖြူတို့မနစ်ကသူ့ရဲ့ woman show ရန်ကုန် woman show ဆိုလို့ရှိရင်လည်းဖြူဖြူတို့ဒီပြည့်ညတ်တော်ဆွေပါရဲ့သူ့ရဲ့ဟိုဟာမြတ်သူပြောတဲ့ G-Fat အကြောင်း
အဲဒီတချင်းလေးရဲ့ဖြူလို့ဆိုဖြစ်တယ်ပေါ့နော်ဆိုရဲခါကျတော့သူရေးပေးထားတဲ့တချင်းလေးတော့ရှိသေးတယ်လို့ပဲဖြူလို့လည်းကိုယ်လုံးနဲ့ကိုယ်ကြီးကြာမှာအားစားတဲ့ခါကျတော့အစ်စ်လေးထပ်မလုပ်ဖြစ်သေးတာပေါ့နော်အဲလုတ်ဖို့ကြံစီထားတာလေးတော့ရှိပါတယ်ပြိတ္တကိုလည်းထပ်ပြီးတော့အတိပေးပါမယ်လို့